စစ်ကြီးရှုသူပြည်သက်အားလုံးမင်္ဂလာပါဒီနေ့မှာတော့ဝိုင်းမော်မှာဘုံကျဲလေရင်တစည်းပြတ်ချတယ်လို့သတင်းတွေထွက်ပေါ်လာတဲ့အကြောင်းဖော်ပြပေးပါမယ်ကချင်ပြည်နယ်ဝိုင်းမော်မှာတော့ဘုံကျဲလေရင်ဝိုင်တွဲတစည်းပြတ်ကြတယ်ဆိုတဲ့သတင်းတွေထွက်ပေါ်ခဲ့ပေမဲ့အတိမပြုတ်နိုင်သေးဘူးလို့ KIA ပြောခွင့်ရဗိုလ်မှူးကြီးနှော်ဘူးကဆိုပါတယ်ဒီနေ့နေ့လယ်ပိုင်းမှာတော့ဝိုင်းမော်မြို့ကခတ်ချိုကျေးရွာအရှိတောင်ဘက်ငပြောကင်းတဲ့ကိုဝိုင်တွဲလေရင်တစည်းပြတ်ကြတယ်ဆိုတဲ့သတင်းတွေကြားရပေမဲ့အတိမပြုတ်နိုင်ဘူးလို့၎င်းကဆိုပါတယ်ကျွန်တော်တို့လည်းပဲဝိုင်တွဲလျင်ပြတ်ကြရဲဆိုပြီးသတင်းကြားရဲကွန်ဖမ်းတော့မဖြစ်သေးဘူးကွန်ဖမ်းမဖြစ်တော့ပြစ်ချတာပြတ်ကြတာဘယ်လိုပြောမလဲအတည်ပြုလို့မရသေးပါဘူးလို့၎င်းကဆိုပါတယ်လက်တလုံးမှာခရိုင်နဲ့စစ်ကောင်စီတက်ကြမှာမန်စီမြို့နယ်မုံမောင်မြို့နယ်နဲ့ဝိုင်းမော်မြို့နယ်အတွင်းတွေမှာတိုက်ပွဲတွေနဲ့ထိတွေ့ပြစ်ခတ်မှုတွေရှိနေကြောင်းလည်းသိရပါတယ်ဆက်လက်ပြီးတော့စစ်တွေမြို့မှာစစ်ကောင်စီကအရသာပြစ်သူတွေကိုဖမ်းဆီးနေတဲ့အကြောင်းဖော်ပြပေးပါမယ်ရခိုင်ပြည်နယ်စစ်တွေမြို့မှာတော့ဧပြီလနဲ့မေလအတွင်းဒေသခံပြည်သူတွေယာနဲ့ချီဖမ်းဆီးခံရပြီးတော့အများသူကတော့မှတ်ပုံတင်ကင်ဆောင်ထားတဲ့သူတွေမဟုတ်ကြောင်းဒေသခံတွေထံကသိရပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေကတော့အဲစင်းကိုအကြောင်းပြလို့မတင်ကားဘူးလို့ဆိုကဒေသခံတွေကိုဖမ်းဆီးနေတာဖြစ်ပြီးတော့ဧပြီလနဲ့မေလအတွင်းမှာလူ300ဦးထက်မနည်းဖမ်းဆီးခံရပါတယ်ဖမ်းဆီးခံရတဲ့သူအနက်က200ခန့်ကတော့မြို့ကမှတ်ပုံတင်ကင်ဆောင်ထားသူမဟုတ်ကြောင်းနဲ့သူတို့ကိုစစ်တွေမြို့မှာရှိတဲ့ဖုံးတော်ကြီးအကြောင်းနေနဲ့တိုင်ကြားမှုကြောင့်စစ်တပ်ကနေအိမ်တွေကိုဝင်ရောက်ဆင်းနေဖမ်းဆီးခဲ့တာဖြစ်ကြောင်းဒေသခံကဆိုပါတယ်။ည၈နာရီလောက်ဆိုရင်သူတို့တပ်သားတွေကသာထွက်တဲ့ကားရိုင်နဲ့ကင်းလှည့်တဲ့ရက်ွက်လိုက်ကိုဝင်စစ်တာပဲ။ဖုံးတော်ကြီးအကြောင်းတွေကိုလည်းဝင်နေသူတို့ဝင်ရင်းတဲ့ရက်ွက်ဆိုရင်အဖမ်းမခံရတာမရှိဘူး။အထက်ကမြို့ကမှတ်ပုံတင်မကင်ထားတဲ့သူစီဆိုရင်အဖမ်းခံရတယ်။မေလ15ရက်ကနေဆိုရင်လည်းအဖမ်းခံရတာအယောက်40လောက်ရှိတယ်လို့ဆိုပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေဖမ်းဆီးထားတဲ့အရဲသားတွေကတော့စစ်တွေမျိုးကိုအနေနဲ့ရက်ရက်ကအလုံလာရောက်လုကင်နဲ့ပယံလုကင်သူတွေဖြစ်ကြပြီးတော့သူတို့အားလုံးကတော့နေစရာအခက်အခဲရှိလို့ဖုန်ကြီးကြောင့်မှခုံလုံးနေတာဖြစ်ပါတယ်။ကျွန်တော်နဲ့အတူတူအလုံးလုံးနေတဲ့တယောက်အဖမ်းခံလာရတယ်။သူကတော့ရွာပြန်တော့မယ်ပြောနေတာ။ကျောင်းနိုင်ဆရာတော်ကသူအားမခံပေးမယ်လို့ပြောတာနဲ့မပြန်ဖြစ်ပဲရှိနေတာအဖမ်းခံလာရတယ်။အခုလိုတွေသာနိုင်ဖန်နေရင်တော့ဒီနေရာမှာနေရတာဘလို့မှမလုံခြုံတော့ဘူးလို့ဆိုပါတယ်။စစ်ကောင်စီကဝင်ဝင်နေတာစစ်တွေမျိုးမှာရက်ွက်တွေကရွာသားရွာမြောက်ဆန်ပြအော်ဒပင်ရွာကြီးမြောင်းနယ်ကဲဆဲရက်ွက်တွေဖြစ်ပြီးတော့ဖုံးတော်ကြီးကျောင်းအလုံးကိုဝင်ရောက်ရှာဖွေဖမ်းဆီးနေတာဖြစ်ပါတယ်။စစ်ကောင်စီဖမ်းဆီးထားတဲ့သူတွေထဲမှာအင်းနဲ့လုံးဝဆက်ဆက်မှုမရှိတဲ့သူတွေအများစုပါဝင်ကစစ်ကောင်စီဟာငွေတောင်းပြီးတော့လွှတ်ပေးနေကြောင်းသိရပါတယ်။ဆက်လက်ပြီးတော့ရွှေဘုံမှာကင်းပတ်ထွက်လာတဲ့စစ်သားတိုက်ခိုက်ခံရတဲ့အကြောင်းဖော်ပြပေးပါမယ်။စကိုင်းတိုင်းရွှေဘုံမြို့နယ်အတွင်းကင်းပတ်ထွက်လာတဲ့စစ်သားတွေကို PDF တွေကမိုင်းဆွဲတိုက်ခိုက်ခဲ့ရမှာ၄ဦးပွဲချင်းပြီးသေဆုံးပြီးတော့တအုပ်ထံရရရှိခဲ့ကြောင်းသိရပါတယ်။မေလ25ရက်နေ့မနက်9နာရီခွဲအချိန်မှာတော့ရွှေဘုံမြို့နယ်မင်းကုန်းကျေးရွာစစ်တပ်အထိုင်စခန်းကမူးပေါင်လမ်းအတိုင်းကင်းပတ်ထွက်လာတဲ့စစ်သား6ဦးကို PDF တွေကစောင့်တိုက်ပြီးတော့မိုင်းဆွဲကလက်နက်ငယ်တွေနဲ့ပြေခတ်ခဲ့တဲ့အကြောင်းရွှေဘုံမြို့နယ်တိုင်းနယ်ကပကပကတရင်ထုတ်ပြန်ပါတယ်။၄ယောက်ကတော့မူးပေါင်ပေါ်မှာကားတဲတဲလေးတွေနဲ့သေနေတာ။တယောက်ကတော့အပင်ကွယ်နေတော့သေသလားရှင်သလားမသိရဘူး။ကျန်တဲ့တယောက်ကမူးပေါင်ကိုအကာအကွယ်ယူပြီးတော့ပြန်ပစ်နေတာမင်းကုန်းကနေလက်နက်တွေဖောက်ပြီးထွက်လာတာသတင်းရလို့လက်နက်တွေမကောက်တော့ဘဲနဲ့ပြန်ဆုပ်ခဲ့တာလို့ရှုဘုံမြို့နယ်တိုင်းနယ်ကပကားဖတာဝန်ခံကဆိုပါရယ်ဒီလိုတိုက်ခတ်မှုဖြစ်စဉ်အတွင်းမှာမင်းကုန်းစစ်တပ်ထိုင်းစခန်းကစစ်သားတွေကလက်နက်တွေပစ်ခောက်ပြီးဆက်လက်နက်တွေပစ်ဖောက်ပြီးစစ်ကိုထွက်လာပြီးတဲ့နောက်အနောက်တွေကိုတည်ဆောင်သွားကြောင်းသိရပါရယ်မင်းကတိုက်ပွဲဖြစ်နေတာဟုတ်တယ်ကိုကလုံကြီးတို့အဖွဲ့လို့တာမင်းကုန်းစစ်ကောင်စီစကန်းကစစ်သားတွေကိုပြစ်တာလို့ကျွန်တော်တို့ကြားတယ်စစ်သား၄កောင်တည်တယ်လို့ရွာကနေကလည်းပြောကြတယ်မင်းကုန်းကရွှေဘုံနဲ့တဆက်တည်းပဲလို့ဗိုလ်ချုပ် LPDF ကကိုကျော်ကြီးကဆိုပါတယ်ဒီတိုက်ခိုက်မှုကတော့ရွှေဘုံမြို့နယ်တိုင်းနယ်ကပကပတာဝန်ခံနဲ့စစ်ရေးတာဝန်ခံတို့ကဦးစီးကိုကွယ်မှုနဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့ဝင်တချို့ပူးပေါင်းလုံဆောင်ခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့မိခရိုင် PDF စစ်ကြောင်းတင်တဲ့စစ်ကြောင်းတွေကိုဒုတိယအကြိမ်လက်နက်တွေတပ်ဆင်ပေးတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။အမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာနတောင်ပိုင်းစစ်ဒေသအမှတ်3တိုင်းစစ်ဌာနသတင်းနိုင်ရေးကိုယ်ကွယ်မှုအောက်မှရှိတဲ့မိခရိုင်ပြည်သူ့ကာကွယ်ပူးပေါင်းစစ်ကြောင်းတင်တဲ့စစ်ကြောင်းတွေကိုလက်နက်တပ်ဆင်လိုက်ကြောင်းသိရပါတယ်။မေလ26ရက်မှာတော့မိခရိုင်ပြည်သူ့ကာကွယ်ပူးပေါင်းစစ်ကြောင်းတင်တဲ့စစ်ကြောင်းနှစ်တို့ထံကိုလက်နက်တပ်ဆင်ပေးရတဲ့အခမ်းအနားပြုလုပ်ကျင်းပတာဖြစ်ပြီးတော့အခမ်းအနားမှာတိုင်းတာဝန်ခံရဲဘော်စတာကအဖွဲ့မှစကားပြောကြားခဲ့တဲ့အကြောင်းတိုင်းစစ်ဌာနတရင်နိုင်ကပြည်သူ့လုံခြုံရေးတာဝန်ခံရဲဘော်ငှက်ကဘေးကရန်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းတင်တဲ့စစ်ကြောင်းမှုဒုစစ်ကြောင်းမှုဘေးကရန်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းနှစ်ကဒုစစ်ကြောင်းမှုနဲ့ဘေးကရန်ပြည်သူ့ကာကွယ်ရေးအဖွဲ့တာဝန်ခံတို့ကလက်နက်ပေးရတာဖြစ်ကြောင်းနဲ့စစ်ကြောင်းအလိုက်ဖော်ဆောင်နေတဲ့စစ်စင်ရေးရည်မှန်းချက်တွေကိုရှင်းလင်းတင်ပြခဲ့ပြီးတော့စစ်ကြောင်းနေထံကိုဒုတိယအကြိမ်လက်နက်တွေပေးရတက်ဆင်မှာဖြစ်ကြောင်းသိရပါတယ်။ဒုတိယအကြိမ်လက်နက်ပေးရခြင်းအခမ်းအနားကိုတိုင်းစစ်ဌာနတရင်နိုင်ကတာဝန်ရှိပုဂ္ဂိုလ်တွေဘေးကရန်ပြည်သူ့ကာကွယ်ရေးကတက်မတော်တိုင်းနှစ်ကတောင်းရှိပုဂ္ဂိုလ်တွေ
ပြည်သူ့ကာကွယ်အဖွဲ့ဝင်တွေမြို့နယ်ပြည်သူ့ကာကွယ်အဖွဲ့ဝင်တွေတာဝန်ခံတွေမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်တွေမြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့ဝင်တွေနဲ့ဒေသခံရှမ်းပြည်ရဲ့ဖွဲ့တွေတက်ရောက်ခဲ့ကြောင်းသိရပါတယ်။ဘေးကင်ရန်ပြည်သူ့ကာကွယ်ပူးပေါင်းစစ်ကြောင်းတင်းနဲ့ကတော့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာနအောက်မှာရှိတဲ့ပြည်သူ
ပြည်မျိုးကဓာတ်ပုံဆိုင်ဝန်ထမ်းကိုတက်ဖြတ်သွားတယ်လို့ဆိုတဲ့လူငယ်နှစ်ယောက်ဖမ်းဆီးခံရတဲ့ကြောင့်ဖော်ပြပေးပါမယ်။ ဘုရားရည်သားကြီးပြည်မျိုးရွှေချောင်းလမ်းမကြီးနဲ့ဝေယုံလမ်းထိပ်မှရှိတဲ့ဓာတ်ပုံဆိုင်မှာဖြစ်ပွားခဲ့တဲ့လူသက်မှုနဲ့ပတ်သက်ပြီးတော့မြို့ကန်လူငယ်နှစ်ဦးဖမ်းဆီးခံရတယ်လို့သိရပါတယ်။ဖမ်းဆီးခံရတဲ့သူတွေဟာပြည်မျိုးနေသူတွေဖြစ်တဲ့ရေလင်းအောင်စက်ကိုနဲ့ဖုံးမြင့်သူ20နှစ်တို့ဖြစ်ပြီးတော့အခင်းဖြစ်ပွားပြီးတဲ့နောက်တည့်ရက်မေလ26ရက်မှာတဲ့တရုတ်ရဲ့နေအိမ်
ကျွန်တော်တို့ကစိုင်းတွင်းကိုဝင်ရောက်ပြီးတော့ပြည်စည်းလူယူပြီးလူဘဝကကြင်နဲ့ထိုးတက်ခဲ့တာတို့လေဝင်ဥကောင်မျက်နှာနဲ့ကြောပြင်းဒီမှာထိုးသွင်းတရာအချက်ပေါင်း30ကျော်ရရှိခဲ့ကနေရာမှာနဲ့တည်ဆုံးခဲ့တာဖြစ်ပါတယ်ဒီလိုဖမ်းခံရတဲ့ကောင်လေးနှစ်ယောက်တည်းကစက်ကိုနှစ်ကောင်လေးကအဲ့ဒီတပ်ပုံဆိုင်ကဝင်နှောင်းနဲ့ဆိုင်ရှင်နဲ့မတက်လို့အလို့ထွက်သွားတာလို့လည်းသိရတယ်သူမ
ဒီနေ့မှာတော့ဝိုင်းမော်မှာဘုံကျဲလက်ရင်ညာရှင်းနိုင်လောက်ဖြစ်တာလို့နောက်ထပ်ပြည်မျိုးကံမျိုးသမီးတို့ကဆိုပါတယ်။ဖန်စီခံထားရတဲ့လူငယ်နှစ်ဦးကိုတော့လက်တလုံးမှာပြည်မျိုးမှရေစကန်မှာထားပြီးတော့စစ်စစ်မှုတွေပြုလုပ်နေတယ်လို့လည်းသိရပါတယ်။ ဆက်လက်ပြီးတော့ပခုံးကူမှာကြေးဝါကာကွယ်စခန်းတကူစင်းနေခံရပြီးတော့ရေဘုံငါးဦးဖမ်းဆီးတပ်ဖြတ်ခံရတဲ့အကြောင်းဖော်ပြပေးပါမယ်။မကွေးတိုင်းပခုံးကူမြို့နယ်ချမ်းသာကြီးရွာမှာကြေးဝါကာကွယ်စခန်းတကူစင်းနေခံရပြီးတော့ကာကွယ်ရေဘုံငါးဦးတပ်ဖြတ်ခံရတယ်လို့မြေပြင်ရဲဘော်တွေစီကသိရပါတယ်။မေလ22ရက်နေ့မနက်3:00ဝန်းကျင်လောက်ကဗကံမြို့ဘက်ကနေထွက်လာတဲ့ဆက်လီ၅စီးနဲ့စစ်ကောင်စီစစ
ပြည်သူတွေကိုတိုက်ခိုက်ခဲ့တဲ့အချိန်မှာတော့ဝိုင်းမော်မှာဘုံကျဲလက်ရင်တိတ်သွားတော့သူတို့နေတဲ့နေရာမှာတက်ပြလိုက်တဲ့တရောင်တို့နေလက်နက်ခဲရနေတိတ်သွားတယ်လို့ပခုတ်ကူမျိုးနဲ့ပကပဖုံဝင်ကဆိုပါတယ်စခန်းမှာရှိတဲ့ကြီးဝါကောက်ွယ်တပ်ဖွဲ့ဝင်600ဆလုံးဖမ်းဆီးခံရပြီးတော့ရဲဘော်ငါးဦးကတော့ စခန်းထဲမှာတက်ပြခံရရကရဲဘော်တအူကတော့ထွက်ပြီးလူမြောက်သွားပေမဲ့အသေးစိတ်အချိန်မရှိသေးဘူးလို့ဆိုပါတယ်စစ်တပ်ထောက်ခံတဲ့တယ်လီဂရမ်နဲ့လူမှုကွန်ရက်စာမျက်နှာတွေမှာတော့ပခုတ်ကူမျိုးနဲ့ချမ်းသာကြီးကြီးဝါကပီဒီအက်စကန်တစ်ခုကိုသိမ်းပိုက်ရရှိတယ်လို့တပ်ပုံတွေနဲ့ဖော်ပြပါတယ်စစ်တပ်ထောက်ခံတဲ့လူမှုကွန်ရက်မှာဖော်ပြထားတဲ့တပ်ပုံတွေဟာစီးနှင်းခံရတဲ့ကြီးဝါပီဒီအက်စ
နေနဲ့ကားတစ်စီးဆုံးရှုံးခဲ့တာလို့သိရပါတယ်